ဒီမှာတယောက်အနေနဲ့ကဒီမှာတယောက်နေပဲဖြစ်ဖြစ်တစ်ခါလုံးအတွက်ပဲဖြစ်ပေါ့နော်ဒီမှာတောင်းဆိုချင်တာကကျမတို့မှာအဲတလားတလားရက်ခါကျမတို့အတွက်ရက်ခါပေါ့နော်ဖြောက်ဖြောက်ဖြူးဖြူးနဲ့ကျမတို့စီရောက်လာစေချင်တာပေါ့နော်ဒုတိယတစ်ချက်ကဒီကျမတို့ဒီရက်ခါတစ်ခုတည်းမဟုတ်ဘဲနဲ့လေအဲတောက်ပစ္စည်းတွေအလုံးမျိုးပေါ့နော်မိုးကလည်းဆိုလို့ရှိရင်တဲပိုးရတယ်အဆင်ပြေပေါ့နော်ဒီထုတွေအတွက်အဲဒါခွဲလေးတွေဘယ်လိုမျိုးလေးရစီချင်တယ်ပေါ့နော်ဒီတော့ဒါလည်းအတွက်လည်းအရင်ကြီးကြီးလေးထင်မှာပါပေါ့ဟုတ်ပြီတော့ကျမတို့ကလူပဲလေနော်အာဘယ်လိုပြောမလဲဆိုတော့ကျမတို့မှလည်းအသက်ရှိဖို့ခွင့်ရမှာကျမတို့ကအပြည့်အဝရှိတယ်ပေါ့နော်ဒါကြောင့်လို့ကျမတို့ဒီမှာရောက်ရှိလာတဲ့လူထုတွေအကုန်လုံးလည်းအသက်ရှင်ချင်ကြတာပေါ့နော်ဒါကြောင့်လို့ဒီအခက်ခဲကနေဘာလဲနေရာကဘေးကိတဲ့နေရာကိုရောက်နေပြီနော်ရောက်နေပြီလို့ပြောလို့လည်းရတယ်အထက်ပို့ပြီးတော့လောက်ချုံတဲ့နေရာလို့လည်းပြောလို့ရတယ်ပေါ့နော်အဲ့ဒီအတွက်ကျမတို့လူထုတွေအကုန်လုံးက sorry ပုံမှန်လေးသွားလာချင်တယ်ပြီးတော့ပုံမှန်လေးပဲအသက်ရှင်ချင်တယ်ပေါ့နော်အထက်ပို့ပြီးတော့ကျမတို့တောင်းဆိုမှာပို့ပေါ့ကျမတို့ကတင်ရစာတည်းစာနိုင်ရဖို့အတွက်နဲ့လုံးလုံးလလန့်ပျော်ပျော်ပါပါပေါ့နော်ရောင်းတိုင်းမှာစိတ်တရားရရစံဒါပေမဲ့ကျမတို့ကတရားနဲ့တရားရဖွင့်ရဝဲပေါ့နော်ဒါကြောင့်မလို့ကျမတို့မှာအခက်ခဲဆိုတော့အခက်ခဲဆုံးဆိုတော့ဒီခံပိုင်ပေါ့နော်ပုံမှန်လာပေးနိုင်ဖို့ပြီးတော့ကျမတို့နေထိုင်တဲ့အဲအတုပ်စစ်လေးတွေအစ်ပြင်နိုင်ဖို့အတွက်ပေါ့နော်အဲ့ဒါလေးဖြစ်စေချင်တာပေါ့နော်ကျမတို့ကဒီမှာနေတဲ့လူထုတွေအကုန်လုံးကဟိုထောက်ထောက်ချကတာရတဲ့လူကစားတာပေါ့နော်အဲ့ဒီအတွက်ကျမတို့ကိုဟိုအမြန်ဆုံးဘယ်ပါလဲအမြန်ဆုံးလွတ်လပ်ချင်တယ်ပေါ့နော်ကျမတို့ကအခုကတမပြိမကအဲ့လဲနေလို့မရတော့ဘူးပြီးတော့ပြန်မယ်ဆိုလဲအတေလဲညတာပေါ့နော်မိုင်းတွေဘုံတွေနဲ့ဆိုတော့အဲ့တခါတလေစဉ်းစားရမို့နော်သူများနိုင်ငံကအရင်အေးချမ်းတာပေါ့နော်လူလူလလအလုံးလုံးခွေလေးရတယ်ပြီးတော့ကိုလူချစ်တာလေကိုစားချစ်တာလေရတယ်လေဒါကြောင့်မလို့ကျမတို့မှလည်းကိုလူလူလကွာကွာလုံးလုံးချင်တယ်ပြီးကိုအစားချစ်တာဝယ်စားလို့ညာလည်းဆင်းလို့ချစ်တာပေါ့နော်အဲ့တော့ကျမတို့စီမလေး UN ပဲဖြစ်ဖြစ်ပေါ့နော်ဝေးလိုက်ကျမတို့လည်းအပြော်ရပေါ့မောင်းလဲဆိုတော့ကျမတို့တနေ့တစ်ချိန်ကြာလဲကွာကိုလုံးလုံးနိုင်ပြီးပြတော့ပစလဲရှာနိုင်ပြီဆိုလို့ရှိရင်ကျင်းခဲတော့ကိုယ့်ရဲ့ခရီးမျိုးတွေကိုလည်းပြန်လဲပြီးတော့ထောက်ပံ့ပေးနိုင်တော့ပို့စီတော့ဒီပမာပြမာနေခဲ့တဲ့မျိုးတွေတော်တော်များကပြောင်းပြလာတာပေါ့နော်သူတို့မှလွလွလလန်သွားလာလို့မရဘူးတဲ့ပြီးတော့တောင်ရခင်းလဲလဲရခင်းနေဆိုလဲလွလွလန်လောက်စားခွင့်မရဘူးပေါ့နော်ပြီးတော့သူတို့ပိုင်ဆိုင်ထားတဲ့ကျွေးနွားဆိုလို့ရှိရင်လည်းဒီခွေမရတော့ဘူးနော်ရှောင်နေရတဲ့ခါကျတော့အဆင်မပြေပါဘူးပေါ့သူတို့ဖြစ်ကြတဲ့ဘိုးဘွားတွေဆိုလို့ရှိရင်တော့ကိုရဲ့အော်ခင်ဗျာဖြစ်လဲရခင်ဗျာဖြစ်ပြန်ပြီးတော့လှောက်စားကြတယ်သူတို့ကတော့ပြောတယ်လေပြီးတော့ကိုရဲ့နှွားနဲ့ကြံခဲတဲ့ကြွဲတယ်ဆိုလို့ရှိရင်လည်းပြန်ပြီးတော့ထိတ်ကြောင်းချင်တော့ဘောနော်သူတို့ကတော့အဲ့လိုပြောတယ်သူတို့အတွက်အဲ့လိုမျိုးပြန်လှောက်ရဖို့အတွက်လည်းကျမတို့ကတောင်းဆိုချင်တာဘောနော်ဘာလို့လဲဆိုတော့ဒီစီရနေရာတိုင်းမှာဖြစ်နေတဲ့ခါကျတော့ရွာကိုပြန်လို့မရအောင်ဖြစ်နေတော့တောင်းတယ်မှဘယ်နေနေရတဲ့ခါကျတော့သူတို့ဘယ်ချိန်ကြည့်နေနေမလဲပေါ့နော်အဲ့လိုမျိုးပြောကြတော့ကျမတို့လည်းစိတ်မကောင်းဘူးပြီးတော့သူတို့အတွက်လည်းအမြန်ဆုံးအေးချမ်းဖို့အမြန်ဆုံးရွာကိုပြန်ရဖို့အလုံးလုံးရဖို့ပေါ့နော်အဲ့ဒါဆက်လို့ပြောချင်ပါတယ်ကျမတို့ပြီးခဲ့တဲ့အနာမတိုင်းချင်ပါကျမတို့နေနေမှာကျမတို့ရဲ့ဒီမှာဆိုလို့ရှိရင်ပြောခဲ့တယ်ပေါ့နော်။ဒါအဲ့ဒီလည်းရှိတယ်။ဒါကြောင့်မို့ဒီအနာတိုက်ပြီးတဲ့နောက်မှာကျမတို့ကစိတ်ပမာစိတ်တွေကလေနေလာကျဲတယ်ပေါ့နော်။အဲ့ဒီဆိုလည်းပြုတ်ကုန်တယ်။မင်းဆိုလည်းလောင်ကုန်တယ်။ကြိုင်းခဲ့တဲ့အဲ့ဒီဆိုလည်းလက်နေကြီးတွေထုတယ်။တောင်ရလို့ဘာလို့တော်တဲ့သွားရဆိုလည်းလွတ်လပ်မရှိတော့ဘူးနော်။မိုင်းတွေပုံတွေထောင်ထားတဲ့ခါကျတော့ကျမတို့အရင်အတေးများတော့ပေါ့နော်။ဒီနေရာကိုလာပြီးတော့စစ်ဆောင်တယ်ဆိုပေမဲ့လည်းတိတ်ပြီးတော့အမြဲလုံချုံသွားတာမျိုးလည်းမရှိဘူးเนาะအခက်ခဲဆိုတော့ပညာရေးကျမ်းမရေးလူမှုရေးအဆက်ဆက်ရရပါဘောเนาะအရင်ကခက်ခဲနေပါလေအဲဒါကြောင့်မလို့ကျမတို့တောင်းဆိုချင်တာကဒီမှာဆစ်ဆောင်လာနေတဲ့လူထုတွေကို
จมารู้อันนี้เนี่ยก็อาชาตมียายาวเนาะดิเทดิเทลุลัดเดนียาดิเทลุงชงเดนียากูอาชาในงานไม่พี่เป็นยามไม่พี่ปูพื้นลุงชงเดนียากูคุณลุงพี่ปีจริงจริงนะวันนั้นอันนี้สองคุณลุงพี่เราต้องสู้จริงนะครับมาลูกเรียนลุงโยวันนั้นดิกี่อาทิตย์เนี่ยมาไม่พี่อาชาเนี่ยมันนี่ได้ดีกรีนีตายตายไปพี่บ่เนาะพี่พูเนี่ยมีไม่ชื่อเราบ่เนาะบาลัสละโหจมารุมมวยขี้กระเยาก็เลยบ่บ่เลยอ่ะปีทาบิทาพี่รอดีอภิเมดขี้กระเยาเนี่ยทับไปแล้วจมารุขี้เลยปียะเลยจมารุก็เล็กขี้เลยปียะเลยก็จนจมารุมาปีพูมีเนี่ยไม่ชื่อเราเนาะ